မင်္ဂလာပါရှင်လွိုက်ကော်တက်ကရိုကနေကဲထုတ်လာတဲ့နန်းစီဒီယန်ဝန်ထမ်းနဲ့သူတို့ရဲ့မီတာစုဝင်တွေကိုကီနီပီဥပဒေနဲ့အညီအရေးယူမှုတွေပြုလုပ်သွားမယ်လို့ကီနီပီဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကနေထုတ်ပြန်ထားပါတယ်ကီနီပီမှာအယက်တာလူထုတွေအားကိုအားထားနေရတဲ့ဆေးရုံ6ခုအပါအဝင်ဆေးခန်းတွေလည်းစစ်ကောင်စီရဲ့ပြစ်မှတ်ထားတိုက်ခိုက်ခံရတယ်လို့ကီနီဆရာဝန်များအစည်းအုံကပြောပါတယ်ကင်းနီပီမြို့တော်လွိုက်ကော်မှာတမကကင်းနီတပီလုံးမှာစစ်ကောင်စီရဲ့အုပ်ချုပ်မှုရန်တရားလဲပတ်မှုရက်ဆိုင်တွားပြီလို့ဆိုကြပါတယ်လွိုက်ကော်တက်ကရိုကနေကဲထုတ်လာတဲ့နန်းစီဒီယန်ဝန်ထမ်းနဲ့သူတို့ရဲ့မိသားစုဝင်တွေကိုနန်းစီဒီယန်ဆိုင်ရာအထူးစုံစမ်းစစ်ဆေးရေးအဖွဲ့ဖွဲ့စည်းကစစ်ဆေးဆောင်ရွက်ခဲ့ပြီးကင်းနီပီဥပဒေနဲ့အညီအရေးယူမှုတွေပြုလုပ်သွားမယ်လို့ KNDP ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကနေထုတ်ပြန်ထားပါတယ်။အဲဒီလိုစစ်ဆေးတဲ့အခါမှာစစ်ကောင်စီနဲ့တိုက်ရိုက်ပတ်သက်ဆက်နွယ်နေတဲ့တပ်မိသားစုဝင်၃ဦးကိုတွေ့ရှိခဲ့ပြီးတပ်ဆိုင်ရာစစ်ခုံရုံးမှစစ်ဖက်ဆိုင်ရာအက်ဥပဒေတွေနဲ့အညီလွဲပြောင်းအရေးယူသွားမယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ဒါအပြင်လွိုက်ကော်တက်ဂရိုပါမောက်ခချုပ်ဒုတိယပါမောက္ခချုပ်အပါအဝင်ဝန်ထမ်း5ဦးနဲ့သူတို့ရဲ့မိသားစုဝင်တွေကို KNDP ရဲဌာနကနေတရားလိုအဖြစ်အမှုဖွင့်တရားဆွဲဆိုလိုက်တယ်လို့ဆိုပါတယ်ဆက်လက်ပြီးတပ်ဆိုင်ရာတရားရေးဌာနကိုလွှဲပြောင်းပြီးဥပဒေနဲ့အညီတရားဆွဲဆိုအရေးယူသွားမယ်လို့နိုဝင်ဘာလ29ရက်နေ့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်နန်းစီဒီယန်ဝန်ထမ်း129ဦးနဲ့သူတို့ရဲ့မိသားစုဝင်64ဦးကိုတော့စစ်ကောင်စီနဲ့အဆက်အသွယ်မလုပ်ဖို့ယုံပြတ်မတက်ဖို့ပီတူတွေနဲ့အတူရက်တိဖို့စားတဲ့ဂတိဝန်ခံချက်တွေရေထိုးစစ်ခဲ့ပြီးနိုဝင်ဘာလ28ရက်နေ့မှာကီနီပီနယ်ပြင်ပကိုပြင်းထန်တန်ပေးလိုက်တယ်လို့ဖော်ပြထားပါတယ်။နိုဝင်ဘာလ23ရက်နေ့မှာအဲ့ဒီနန်းစီဒီယန်ဝန်ထမ်းတွေနဲ့သူတို့ရဲ့မိသားစုဝင်စုစုပေါင်း104ဦးကိုတိုက်ပွဲတွေကြားကနေကီနီပူပေါင်းတပ်ဖွဲ့တွေကဝင်ရောက်ကယ်ထုတ်ပေးခဲ့တာဖြစ်ပါတယ်။ကီနီပီမှာအယက်တာလူထုတွေအားကိုအားထားနေရတဲ့ဆေးရုံ6ခုအပါအဝင်ဆေးခန်းတွေလည်းစစ်ကောင်စီရဲ့ပြစ်မှတ်ထားတိုက်ခိုက်ခံခဲ့ရတယ်လို့ကီနီဆရာဝန်များအစည်းအုံကပြောပါဗျ။ဒီလိုအယက်ဖက်ပြစ်မှတ်တွေကိုတိုက်ခိုက်တာဟာစစ်ရာဇဝမှုကိုကျူးလွန်တာဖြစ်ပြီးဆေးရုံဆေးခန်းတိုက်ခိုက်မှုကိုစစ်ကောင်စီကရည်ရွယ်ချက်ရှိရှိကျူးလွန်ခဲ့တာကြောင့်စစ်ရာဇဝမှုမြောက်ပြီးအရေးယူနိုင်ဖို့ကီနီဆရာဝန်များအစည်းအုံကနိုဝင်ဘာလ24ရက်နေ့နေ့စဉ်နဲ့ထုတ်ပြန်ချက်ထုတ်ပြီးတိုက်တွန်းထားပါတယ်။ဆေးရုံဆေးခန်းတိုက်ခိုက်ခံရမှုအတွက်စစ်ကောင်စီကိုပြင်းထန်စွာရှုံချပြီးဆေးရစမှုတွေနဲ့ထိုက်တန်တဲ့အရေးယူမှုပြုလုပ်နိုင်ဖို့ပြည်တွင်းပြည်ပနိုင်ငံတကာအဖွဲ့အစည်းတွေကိုအထူးတိုက်တွန်းထားတာဖြစ်ပါတယ်။အာနာဒိမီနဲ့နောက်ကီနီပီတွင်းမှာရှိတဲ့အယက်တာပီတူတွေရဲ့အတက်အိုးအိမ်စီးစိမ်တွေဆေးရုံစီခန်းတွေစာတင်ကျောင်းနဲ့ဘာသာရေးဆိုင်ရာအဆောက်အဦတွေကိုပြင်ပထားပြီးရည်ရွယ်ချက်ရှိရှိတိုက်ခိုက်နေတယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။ဒီသတင်းကိုကန္နယဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ရှမ်းပြည်မြောက်ပိုင်းမှာတိုက်ပွဲဖြစ်ပွားပြီးတဲ့နောက်တချို့နေရာတွေမှာစားနပ်ရိက္ခာပြက်လက်မှုတွေရှိတယ်လို့ကုန်စည်နှုန်းမြင့်တက်မှုတွေလည်းရှိနေတယ်လို့ဒေတာခန့်တွေကပြောပါတယ်။ညီနောင်မဟာမိတ်တုံးဖက်ကတစ်တုံညာနှစ်ခုဆစ်စင်ရေးစတင်လိုက်တဲ့နောက်ပိုင်းမှာအခုလိုအခြေခံစားတောက်ကုန်စည်နှုန်းတွေမြင့်တက်လာစေတာလို့ဒေတာခန့်တွေကပြောပါတယ်။ဆန်အပြင်တခြားအခြေခံစားတောက်ကုန်တွေပါဈေးတက်နေတဲ့အပြင်ပစ္စည်းပြက်လက်မှုတွေလည်းရှိနေတယ်လို့ဆက်သုံးစီတွေလည်းပြက်လက်မှုတွေရှိနေတယ်လို့ကုခိုင်ဒေတာခံတယောက်ကပြောပါတယ်။တိုက်ပွဲတွေကြောင့်ပြည်ဦးလွေမူဆယ်တွားတဲ့လမ်းတစ်လျှောက်လမ်းတစ်ကျော်ပိတ်ဆို့မှုတွေရှိနေပြီးကုန်ပစ္စည်းတွေပို့ဆောင်လို့မရတာကြောင့်ကုန်စည်နှုန်းတွေလည်းမြင့်တက်နေတာတွေရှိတယ်လို့တချို့မှာတော့ကုန်ပြတ်နေတာတွေရှိတယ်လို့ကြောင်မဲမြို့ခံတဦးကပြောပါတယ်။စားတဲ့ရိက္ခာကုန်စည်နှုန်းတွေနဲ့သက်စီဈေးတွေတက်တာတွေရှိတယ်လို့ရှမ်းပြည်မြောက်ပိုင်းကတချို့မြို့နယ်တွေမှာဖုန်းလိုင်းအင်တာနက်လိုင်းတွေပိတ်ထားတာတွေရှိတယ်လို့ဒေတာခန့်တွေကဆိုပါတယ်။ကီနီပီမြို့တော်လွိုက်ကော်မှာတမကကီနီတပီလုံးမှာစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားလဲပတ်မှုရက်ဆိုင်တွားပြီလို့ဆိုကြပါတယ်။မြေပြင်ကလက်ရှိအခြေအနေနဲ့ပတ်သက်ပြီးကိုပီတာကတင်ဆက်ပေးထားပါတယ်။နိုဝင်ဘာလ17ရက်နေ့ကစတင်လာတဲ့တလေလုံးစစ်စင်ရေးဟာဒီနေ့အချိန်ထိမြေပြင်မှာတိုက်ပွဲတွေပြင်းထန်တယ်လို့ဒီစစ်စင်ရေးမတိုင်ခင်ကလဲပတ်နေသေးတဲ့စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာအလုံးရက်တန့်သွားပြီလို့ဆိုပါရယ်မြို့တော်လာကွာမှာတာမကပဲတပီနယ်လို့အတိုင်းအတာနဲ့
စစ်ကောင်စီရဲ့အုပ်ချုပ်မှုရန်တရားလဲပတ်မှုရဆိုင်သွားပြီလို့ဂရင်းနီပြည်တိုင်းပင်ခံကောင်စီ KSCC ဥက္ကဋ္ဌဦးအောင်ဆန်းမြင့်ကပြောပါရယ်သူတို့ရဲ့အုပ်ချုပ်ရန်တရားကတော့တော်တော်လေးတော့ကြာပါပြီအခုတိုက်ပွဲလေကော်မျိုးကိုတိုက်မှာတော့မဟုတ်ဘူးလေနော်သူတို့ဘာကြောက်လဲဆိုကျွန်တော်တို့ကဒီ area ရဲ့ကျွန်တော်တို့ဒီ65ရာခိုင်နှုန်းကျော်ကကျွန်တော်တို့ကငွေတွေကဆုံးမထားပြီးလာဖြစ်တယ်ဆိုတော့စစ်ကောင်စီကအခုလက်ရှိဒီမြို့ထဲမှာရှိတယ်သူတို့ရဲ့တပ်ရင်းတွေထဲမှာလည်းရှိတော့တာဖြစ်တယ်ဆိုတော့သူတို့ရဲ့အဓိကအုပ်ချုပ်ရေးဥပဒေကြီးတရားစီရင်လုပ်ငန်းတွေကဘာမှဟိုကပေါ့နော်အကောင့်တွေဖော်လို့မရတော့ဘူးအဓိကကသူရဲ့အုပ်ချုပ်ရေးလမ်းနေရာတွေလုံးဝပေါ့နော်ဟိုမရှိတော့အောင်ဆိုမှရည်ချက်နဲ့ပဲကျွန်တော်တို့အခုလိုမျိုးပါစစ်စင်ရေးလုပ်နေရတာဖြစ်တာပေါ့တိလီလုံးစစ်စင်ရေးဟာဆက်လက်ပြင်းထန်လျက်ရှိပြီးလကော်မြို့အတွင်းကဌာနဆိုင်ရာရုံးတွေအာလုံးနီဘရဆိုင်ကုန်ပြီလို့ဂရင်းနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC အတွင်းရင်းမှုနှင့်ဥပညာကဆက်ပြောပါရယ်လောဝကိုရန်ရရမရှိတော့စစ်တပ်ကနေပဲတကယ်ကိုစစ်မြေပြင်တပ်ကုန်းပုံစံမျိုးပဲလကော်မြို့ကိုစီမံနေတာဖြစ်ပါတယ်လကော်မြို့အစစ်စင်ရက်ကွက်စစ်စင်မှာကျွန်တော်တို့သူတရတလောက်သူတို့ကနေဒီကတုတ်ချင်းနေတူတာပဲနော်ပန်ကားတွေတိဆောက်တာလေအဲ့လိုမျိုးပုံစံကအကြီးကဥစားထားပြီးတော့မှဟိုကျွန်တော်တို့ဒီအဆောက်အဦတွေမှာကျွန်တော်တို့ဟိုအခိုင်အမာဟိုနော်ဒီဟိုသတ်ဆွဲထားတယ်ဆိုတာတော့ကျွန်တော်တို့သိရှိရပါတယ် IEC တွေ့ရင်မှုကုပလူတွေကလည်းပြည်နယ်ရဲ့မြို့တော်ဖြစ်တဲ့လွိုက်ကော်မြို့ဟာလည်းစစ်ဆုံးဖြစ်သွားပြီးနောက်အခုလိုစစ်တပ်ရဲ့အုပ်ချုပ်မှုရန်တရားကဆက်ရပ်တန့်သွားတာလို့ပြောပါတယ်ကိုလရှိလွယ်ကော်မြို့ထဲမှာကတော့ဟုတ်တယ်ဒီစစ်ကောင်စီအုပ်ချုပ်ရေးရန်ကြားကတော့ဟိုရပ်တန့်နေပြီလို့ပြောလို့ရတယ်ဗောနော်အဓိကကတော့တိုက်ပွဲတွေဖြစ်နေတယ်နောက်ဟိုမြို့ကလည်းစစ်စုံပုံစံမျိုးဖြစ်သွားပြီလေဒါကြောင့်အုပ်ချုပ်ရေးရန်ကြားဒီစစ်ကောင်စီအုပ်ချုပ်ရေးရန်ကြားတော့လွယ်ကော်မြို့မှာတော့မရှိတော့တဲ့အနေအထားမျိုးတော့ဖြစ်နေတယ်ဗောနော်စစ်ကောင်စီရဲ့လက်အောက်ခံဌာနဆိုင်ရာတီတီကဝန်ထမ်းအများစုကလည်းအခုဆိုရင်စစ်ဘေးရှောင်တွေဖြစ်ကုန်ပြီလို့ဆိုပါတယ်လက်ရှိမှာတော့ဂရင်းနီပြည်ရဲ့မြို့တော်လိုက်ကောအပါဝင်မြို့နယ်ခုနှစ်မြို့နယ်ဖြစ်တဲ့ဒီမော့ဆိုပရူဆိုဘောလခဲဖာဆောင်မဲဆဲနဲ့ရှားတော်မြို့နယ်တွေမှာဂရင်းနီတော်လန်ရဲ့ပူပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတို့အကြတိုက်ပွဲတွေဆက်တိုက်ဖြစ်နေပါတယ်စစ်ရေးနိုင်ငံရေးနဲ့တန်တမာရေးအရာမှာအဖက်ဖက်ကရှုံးနေနေတဲ့စစ်ကောင်စီဟာနိုင်ငံခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်ကိုလွတ်ပေးပြီးအပေးယူလုပ်ကတွေးဆွန်ဆွေးနွေးမှုမျိုးတွေကိုလှုပ်ဆောင်လာနိုင်တယ်လို့KNU ကတော်လှန်ရေးအင်အားစုတွေနဲ့ PD တွေကိုတတိပေးပြောဆိုလိုက်ပါတယ်။တတိယအပြည့်စုံကိုတော့နူးနူးကတင်ဆက်ပေးထားပါတယ်။ပြင်းထန်တဲ့ရိုက်ခတ်မှုမျိုးကရင်မျိုးကြစီယုံ KNU ပြောရဲဆိုခွင့်ရှိသူဘသူစောတော်နီက PD လူထုစီကိုပြောကြားတဲ့တတင်းစကားရုပ်သံချိန်မှာအခုလိုထည့်သွင်းပြောဆိုကြတာဖြစ်ပါတယ်။ဒီနေ့ဒီကာလမှာစစ်ကောင်စီဟာအင်မတန်မှပဲနိုင်ငံရေးအရာရောစစ်ရေးအရာရောစောက်တိရမရတဲ့အနေအထားမျိုးကိုကြုံတွေ့နေရပြီဖြစ်ပါတယ်။အဲဒါကြောင့်မလို့စစ်ကောင်စီဘက်ကလှုပ်ယိုးလှုပ်စီရင်တိုင်းမကြခဏပဲမဲပြပစိုးကိုပြန်ဝှက်လစ်ရှိတဲ့အလေအထမျိုးတိုင်းပဲမယိုးနိုင်တဲ့ဖြစ်စဉ်တွေကိုပြန်လှုပ်တော့မှာဖြစ်ပါတယ်အထူးသဖြင့်ပြည်သူလူထုဝေဝါးသွားစေနိုင်တဲ့ဟာတွေကိုတော့လှုပ်ဆောင်တော့မှာဖြစ်ပါတယ်တင်းချက်အနေနဲ့မတရားဖန်ဆီးထားတဲ့နိုင်ငံရေးအကျဉ်းသားတွေကိုတယောက်စားနှစ်ယောက်စားအဖြစ်ပြန်ပြီးတော့လှုပ်ပြတာမျိုးနောက်ပြီးတော့အင်မတန်ထင်ရှားကျော်ကြားတဲ့နိုင်ငံရေးကောင်းဆောင်တယောက်ကိုလွှတ်ပေးပြီးတော့ပြည်သူလူထုဝေဝါးစေနိုင်တဲ့သူတို့နဲ့ဆွေးနွေးမှုမျိုးအပေးအယူလုပ်တာမျိုးကိုလှုပ်လာနိုင်ပါတယ်ဒီဟာတွေကိုလည်းခရူဆိုင်စောက်ကြည့်ဖို့လိုပါတယ်ဇာပြင်းစစ်ကောင်စီဟာလက်ရှိကောင်းဆောင်နေရာမှာတခြားလူတယောက်နဲ့အစားချုပ်ပြီးဟန်ပြပြောင်းလဲလှုပ်ဆောင်လာနိုင်တဲ့အနေအထားမျိုးတွေကိုလည်းတွေ့မြင်နေရတယ်လို့ KNU ကဆိုပါတယ်အဲ့ဒီလိုအခြေအနေမျိုးတွေဖြစ်လာခဲ့ရင်သူဝိမနေကြပဲအာနာရှင်စနစ်ကြဆုံးသွားတဲ့အချိန်ဆက်လက်တိုက်ပွဲဝင်ကြဖို့ဘသူစောတော်နီယာတိုက်တွန်းထားပါတယ်အဲ့ဒီလိုဖြစ်ခဲ့သည်ရှိတော့ကျွန်တော်တို့လက်ရှိတိုက်ပွဲဝင်နေတဲ့တော်လိုင်းရင်အားစုအားလုံးနဲ့ပြည်သူလူထုတရားလုံးကလည်းလုံးဝတူဝိမနေပဲဒီစစ်အာနာရှင်စနစ်ကိုပြောက်ကျရေးအတွက်ကျွန်တော်တို့တဆိုင်မှမှဆက်လက်လှုပ်ဆောင်သွားဖို့တော့လိုပါတယ်လို့ကျွန်တော်တို့တိုက်တွန်းလိုပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီလိုရိုက်ခတဲ့အခါမှာမျက်နှာစာအသီးသီးမှာရှိတဲ့နိုင်ငံရေးတိုက်ပွဲတွေမျက်နှာစာအသီးသီးမှာရှိတဲ့တန်တမာရေးတိုက်ပွဲတွေနောက်ပြီးတော့စီးပွားရေးပိတ်ဆို့မှုတွေနောက်ပြီးတော့ပြည်သူလူထုတစ်ရက်လုံးပါဝင်တဲ့လူထုတိုက်ပွဲတွေကိုလည်းကျွန်တော်တို့ဖော်ဆောင်တော့မှာဖြစ်ပါတယ်အဲဒါကြောင့်မလို့ဒီနေရာနဲ့မှာစလင်းပြီးတော့ကျွန်တော်ဆက်ပြီးပြောချင်တာကတော့အပြည့်ဆိုင်ရာအတိုင်းဝန်းကိုလည်းကျွန်တော်တိုက်တွန်းလိုပါတယ်ဒီနေ့ဒီအချိန်ကာလမှာစစ်ကောင်စီကအဖက်ဖက်မှာယိုယွင်းပြက်စီးပြီးတော့
ဘေးကျန်န်ကြရောက်နေတဲ့အနေအထားမျိုးကိုရောက်ရှိနေပါပြီ။စစ်နာတင်ပြီးတဲ့နောက် NCA ကိုအခြေခံပြီးလှုပ်ဆောင်နေတဲ့တွေးဆောင်ဆွေးနွေးမှုတွေလည်းရကြံကြွားတယ်လို့နိုင်ငံအနှံ့အပြားမှလည်းတိုက်ပွဲတွေဖြစ်ပွားလာခဲ့ပါတယ်။အာဏာသိမ်းကစဆိုရင်ပြည်ဆိုင်ရာတိုင်းရင်းဝန်းနေရတဲ့ကျွန်တော်တို့ကိုဘယ်လိုပြောသလဲဆိုရင်ကျွန်တော်တို့ဟာအင်မတန်မိုက်မဲလှပြီးဟိုတိုက်နိုင်ရန်ကိုခေါင်းလိုက်ဝင်တိုက်တဲ့သူတွေတူပါတယ်လို့တန်းရှင်ပြောလို့ရှိပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့တော်လန်ရေးအထူးသဖြင့်ဆက်အနာသိမ်းပြီးတစ်နှစ်ကြော်လာတဲ့အခါမှာဒါတွေကလုံးဝမဟုတ်မှန်ကြောင်းဆိုတာကျွန်တော်တို့သက်သေပြလို့ရပါပြီကျွန်တော်တို့ရှိနေတဲ့တော်လန်ရေးအင်အားစုတွေဟာအခက်အခဲအကြက်တဲတွေဂျားတဲကနေပဲကျွန်တော်တို့တစ်ဖြည်းဖြည်းတစ်ဖြည်းဖြည်းလက်တွဲလာပြီးတော့တရွေ့ရွေ့ချင်းတရွေ့ရွေ့ချီတက်လာပြီးနေရာအသီးသီးမှာကျွန်တော်တို့အောင်ပွဲတွေဆင်နိုင်ပြီးတော့ဒီကနေ့အားဆိုလို့ရှိရင်အပြည့်ပြဆိုင်ရာအတိုင်းဝိုင်းကိုကျွန်တော်တို့ကအနိုင်ရပြီးဆိုတာနေရာတော်တော်များကိုလက်တွေ့ပြလို့ရနေပါပြီအဲ့ဒါကြောင့်မလို့အပြည့်ပြဆိုင်ရာအတိုင်းဝိုင်းကိုကျွန်တော်ပြောချင်တာကတော့ဒီနေ့ဒီအချိန်မှာအပြည့်ပြဆိုင်ရာအနေနဲ့ပံ့ကတဲ့ဆုံးဖြတ်ချက်တရားကိုချမှတ်ပြီးမိသူတွေဟာတရားမျှတတဲ့အခွင့်အရေးကိုတိုက်ယူတယ်တောင်းယူတယ်ဆိုတာဒီအချိန်မှာပံ့ကတဲ့အော်ရတ္တိမှုမျိုးကိုတော့လှုပ်ဆောင်ဖို့လိုပါပြီ။တိုက်ပွဲတွေဖြစ်ပွားနေတယ်လို့နိုင်ငံတကာမှလည်းစစ်ကောင်စီရအဖက်ဖက်ကရှုံးနေနေတဲ့အကျွတ်ပြည်သူတွေနဲ့တော်လိုင်းရင်အားစုတွေတွေကတော့အစင်နိုင်တဲ့လှုပ်ဆောင်မှုမျိုးတွေကိုလှုပ်ဆောင်လာနိုင်တဲ့အနေအထားမျိုးကိုလည်းတွေ့မြင်ရတယ်လို့ KNU ကပြောပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒီယိုပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုရနာခွင့်ပြုပါရှင်။